อ่าเมกเกอร์เสียเปลี่ยนเมย์อ่ะหลุดไปแต่เมกเกอร์เสียอ่ะทีนี้ดีปองสอดีปองมั้ยบ่ฮะตีတော့ไม่ตีตวยบ่ทีนี้แล้วก็ไม่ตีตวยบ่หลุดไปทีหน้าบ่เนาะอย่างแต่สายเนาะเป่งว่าอ่ะบ่ฮะงัดดอนี่อ่ะအဲ့ဒါဂျင်းအဲ့လိုမစော့ပြေသူနဲ့လည်းတော့ဂျင်းသားစော့ခြင်းကဂျင်းအဲ့လိုမစော့ပြေဒီကတော်တော်အစားတိတ်မစားပြေဒီကထမင်းလျှော့စားရပေါ့ထမင်းလျှော့စားအဲ့ဒါလေးပဲဟုတ်ရှော့လုံးမဝင်လာကြဘူးသူတော်မားရဟာကျေးဇူးပါကို့ဒီမားပြီးတော့ဒီမားတော့ပြေသူလာအဲ့ဟုတ်ဘူးဘယ်လိုပြောမလဲအရင်တော့ပြည့်ပြည့်လေးနဲ့တော့လို့တော့ပုံတော့ကွဲသွားရပေါ့နော်ပြဒီနေ့ကဒီစပင်လည်းပုံပြောင်းနေရောလေတိတ်မမှတ်မိချောင်းအခုမှကို့နဲ့နေတိုင်းတွေ့နေလူတော်ကို့မမှတ်မိဖြစ်နေဆန်းစားဟာယူရီးယားမအရင်တူပါလားအမေကဆရာကိုအရင်ချီးကျူးအောင်ကျေးဇူးပဲနော်စီးရင်တကယ်ကိုကြိုက်ပါရဲ့သူမိတ်ကလည်းရင်ကိုကတစ်ချိန်ဥမှန်ကြည့်ပြီးကြီးများနေရပဲဆိုတော့လေဒါကိုကြိုက်ပြီးဆိုတော့မှပဲဟွာဖြစ်တာပေါ့နော်ဟုတ်တဲ့မင်းကြီးကကျွန်တော်ပါဝါမှာရင်ကြောက်တယ်ကျွန်တော်ကတော့မကြောက်တော့ပါအပါတကယ်ဝါဘူးတော့ပါတာပေါ့ပါတော့အဲ့လိုအခုဆိုရင်နည်းနည်းပြည့်လာရဲ့ဆိုဝိတ်ပြန်ထိန်းတယ်အဲ့လိုလေးပါပဲအရင်တော့မလုပ်ပါဟုတ်ဟွာကြီးပြန်ညံဘူးကြာရောမဆိုင်ဒါကြောင့် body shaming ဖြစ်သွားတယ်။အချို့ပြပြလေးမှလှရလို့ရှိရင်တကယ်လို့ဆိုမျက်နှာအရမ်းနေဟို moral အရမ်းဆန်တဲ့ဘက်လိုမျိုးအရမ်းပိန်ပြီးကြာမျိုးကြောင့်တချို့ရာလိုက်တယ်။တကယ်လို့ဆိုမလှရင်နည်းနည်းလေးသူမျက်နှာနဲ့နည်းနည်းလေးတော့တော်သူရှိနေမှာပြည့်နေမှာအရမ်းကြောင်ဝိုင်း oh wow အဲ့လိုပဲဒါပေမဲ့ချို့တော့မျက်နှာဖောင်းမလှရဘူး။သူရှိတ်နေသူပါပဲဖျားပေးတဲ့ဟာပေါ့။အကောင်းဆုံးဖျားတော့ပြုတ်ပြင်ထုဆိတ်ယူရတာပေါ့လေဟုတ်။ပိတ်တတ်တယ်ရောအနားမှာရှိတဲ့လူတွေရောပေါ့။ပြဟိုကိုကိုကိုချစ်တက်လာလေကိုကိုကိုချစ်တက်လာတဲ့အချိန်မှာလှချင်လာတယ်ကိုကိုကိုချစ်တာအရင်တော့ကိုကိုမချစ်ကိုကိုချစ်တယ်ထင်မှန်မှန်ကိုကိုချစ်တာမဟုတ်ကိုကိုနှိပ်စက်နေတာအဲ့တော့စားတယ်အခုတော့ကိုကိုတကယ်ချစ်လာတဲ့အချိန်မှာလှချင်လာအရင်လှချင်လာစားတော့စားပါရဲ့ဒါပေမဲ့ဝေးကြွားပြီဆိုတော့လေအရင်ရော short စားမလို့တော့ဥမာနှစ်ရက်လောက်စက်တိုက်စားမိလို့အဲဝေးတက်လာပြီဆိုအဲနည်းနည်းလေးပြန်ချလိုက်တယ်ဟမ်အဲ့လိုမျိုးလေးပေါ့ဒီကနေကလေးတော့စက်တင်တော့အဲ trainer မှာအမှန်တော့တကယ်ခုဟို gym trainer personal trainer ဟာပြီးတော့ short လို့လောက်ထားတယ်ဒီရက်ပိုင်းနေပဲဟုတ်အဲ့လိုမျိုးကမဟုတ်ပါဘူးမိုက်မမမမိုက်ကိုကမြင်ရမှာမဟုတ်ဘူးတကယ်ကြောက်ဒီလိုနည်းနည်းလေးမိမဆန်တဲ့ပုံစံမျိုးလေးတွားတာကိုကြိုက်တယ်ဝစ်ဝစ်စားရပါဆိုတော့ဟေးမိညာလည်းရှောင်းနေတွေ့ရကြတော့ဟုတ်တဲ့ကြောင့်ညာရိုက်ဖြစ်တယ်မဂ္ဂဇင်းတွေရိုက်ဖြစ်တယ်အဲပြီးလို့ရှင်ဒီပွဲတွေတွားပြစ်တယ်ဟို series ရိုက်ဖို့ပြောထားတာရှိရဲဒါပေမဲ့ဟိုတကယ် date confirm မဖြစ်သေးဘူး series နှစ်ခုရှိရဲရိုက်ဖို့ဟုတ်တကယ်တဲလဲအခုသူတို့ဇညုံပြန်ပြင်နေရနဲ့လေခဏလေး date တော့မသိသေးဘူးတကယ်ရက်နည်းနည်းညှိရမယ်ဟုတ်အာအရင်ကျေးဇူးတင်ပါတဲ့ချစ်ပေးတဲ့အတွက်ကြောင့်မတက်ရလဲချစ်ပါရဲ့လို့ဟုတ်